Hi BB Family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ15ရက်ညပိုင်းကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့အမျက်စီမံချက်တဲ့ဖမ်းပါဘိုက်ရိုက်နေတဲ့ကာလခဏဖြေချော့ပေးပါတယ်ဘိုက်ရိုက်ပြီးအတုပ်ပြန်ဖမ်းပါအခုဘတ်မရိုက်ခင်စီမံချက်တဲ့ဖမ်းတဲ့ကာလဟုတ်ပဲဟိုပြောခိုင်းတာပေါ့ဒါပေမဲ့ဥထုံးလင်ဟာအဲ့ဒါမပြောရဘူးဒီနာခင်မုံတိုင်းကြီးဖြစ်ပြီးမှလာတာဥထုံးလင်ကိုဒေါက်တာဖွဲ့တွေပါတယ်ပေးပြီးတော့မိုးလီဝတ်တပညာရှင်ဒေါက်တာဥထုံးလင်ဆိုပြီးတော့နာမည်တက်လိုက်တာမြန်မာနိုင်ငံမှာစစ်ဖြစ်ခြင်းမဖြစ်ခြင်းဒါမှမဟုတ်တော်လန်စစ်ဆင်နွှဲခြင်းမဆင်နွှဲခြင်းဆိုတာဟာမြန်မာပြည်သူတွေဆုံးဖြတ်ရမယ့်အရာပါဖြစ်တဲ့အတွက်ဒီလင်းကြီးစားကြီးပြန်လာပြီပေါ့လင်းကြီးအေယာမလင်းကြီးပြန်လာပြီမင်းတို့စိတ်မပူနဲ့မင်းတို့တွေကိုတယောက်တည်းမထားခဲ့ဘူးမင်းတို့တွေဘသူမှမထားခဲ့ငါတို့အကုန်ကူညီမယ်စိတ်မပူပါနဲ့ဆိုတဲ့ message ကိုပေးတယ်ပြီးတော့ဒီโอเคကျွန်တော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီ Nagi ဖြစ်တုန်းကလည်းပေါ့နော်အစိုးရကဒီမုံတိုင်းဖြစ်မယ်ဆိုတော့ကြိုသိခဲ့တယ်ပေါ့နော်အဲ့တော့အဲ့တုန်းကဒီမိုးလေဝသပညာရှင်ဦးထွန်းလင်ရှိသေးတယ်ပေါ့နော်ဦးထွန်းလင်ကဒီ Nagi နဲ့ပတ်သက်ပြီးတော့ကြော်ညာဖို့ပေါ့နော်ပြည်သူတွေကိုအသိပေးဖို့လုပ်တဲ့အချိန်မှာဦးသန်းရွှေကဘယ်လိုမျိုးသတင်းတွေကြွယ်ဝခဲ့လဲဆိုတဲ့အကြောင်းရယ်အခုအချိန်နေရာလဲပေါ့နော်ဒီ Nagi ကပုံစံလိုမျိုးပေါ့နော်သတင်းတွေကြွယ်ဝထားလို့ပြည်သူတွေကဒီလောက်ထိဒုက္ခရောက်နေဆိုတဲ့အကြောင်းကိုသုံးသပ်တင်ပြထားတဲ့သုံးသပ်ချက်လေးကျွန်တော်တစ်ချက်လောက်နားထောင်ကြည့်လောက်နော်ဒါဦးထွန်းလွင်တို့ပါလို့ဆိုတာအဲ့ဒီကိစ္စလေးနည်းနည်းသိရပြပြဒါဒီ Nagi တုံအောင်ဆိုတာဦးထွန်းလွင်ကညီလေးက Nagi မုံတိုင်းတိုက်မယ်ပေါ့နော်လေးတိုက်နှုံးကဘလောက်ပေါ့လေးတိုက်နှုံးကိုဒါတောင်းတိုင်းရုံလူကတော့မသိဘူးညီလေးကမသိတဲ့ခါကျခုနပိုက်လော်လို့ပိုက်လော်လို့သိမယ်နောက်ပြီးတော့မိုးလေဝသပညာရှင်တွေသိမယ်အဲဒီလူလူတော့ပဲသိမှာပေါ့ခုနလေးဘလောက်တိုက်လို့ရှိရင်ဒီအိမ်ကပြိုသွားနိုင်တယ်ဆိုတော့ဒီလေရဲ့ speed ကိုပညာရှင်ပဲသိတာအဲ့ဒါကိုဒီလေးတိုက်လိုက်လို့ရှိရင်ဒီပင်လယ်ပြင်လှိုင်းလုံးကခုနလိုအမြင့်ပေ12ပေလား15ပေလားအဲ့လောက်ထိ12ပေ15ပေဆိုတာညီအိမ်ခေါင်းမိုးတစ်လုံးမှာညီလေး15ပေလောက်ပဲရှိဒီအိမ်ကတန်းပြီးတော့မြုပ်သွားနိုင်တယ်ဆိုတော့ဒါလူသေးချင်မှုအများဆုံးဖြစ်မယ်ဆိုတော့ဦးထွန်းလင်ကဒါဟိုမိုးလေဝသပညာရှင်ဦးထွန်းလင်ကပြောချင်တာအဲ့အချိန်မှာဦးတန်းရွှေရတာပြည်သူတွေကိုအထိတ်တလန့်ဖြစ်မှာစိုးလို့ဆိုပြီးတော့ရိုးရိုးတာမန်ဇာတိဥဒုဟိုသတင်းကြော်ညာတဲ့အဆင့်လောက်ပဲအဲမိုးကြီးနိုင်တယ်မိုးတက်လေပြင်းကြနိုင်တယ်တဲ့ဒါလောက်ပဲဟိုပြောခိုင်းတာပေါ့ဒါပေမဲ့ဥထုံးလင်ကအဲ့ဒါမပြောရဘူးပေါ့ဒါဒီနာခင်မုံတိုင်းကြီးဖြစ်ပြီးမှလာတာဥထုံးလင်ကိုဒေါက်တာဘွဲ့တွေပါတယ်ပေးပြီးတော့မိုးလီဝတ်တပညာရှင်ဒေါက်တာဥထုံးလင်ဆိုပြီးတော့နာမည်တက်လိုက်တာဒါပေမဲ့ဥထုံးလင်ကမသိခင်မှာဒီဥစ္စာတွေကိုသူ့ကိုယ်တိုင်သူ့ရဲ့နှုတ်ကန်တွေကိုဥထုံးလင်ကပြောခဲ့တယ်အဲဒါမျိုးတွေပြောတဲ့ရေဒီယိုကနေပြောเนาะအခုလည်းဒီတိုင်းပဲပေါ့အခုလည်းညီလေးဟိုကျိုတင်ပြည်သူလူထုကိုတကယ်ဟိုကဖြစ်မယ်ဆိုရင်ဒါကျိုတင်သတိပေးတဲ့နောက်တစ်ခုကမုံတိုင်းလာလို့ရှင်မိုးရွာမယ်မိုးရွာရေကြီးလို့ရှင်ဒီဆယ်ရီရေရှမ်းမယ်ဆိုတာအဒီကောင်နေတလောက်မသိဘူးလားဒါမှမဟုတ်တိတိနဲ့ရွေချက်ရှိရှိကိုတို့တော်လိုင်းရေတော်လိုင်းပြည်သူတွေကိုဒုက္ခပေးကျင်တာလားမေကွန်ထုတ်ဆရာပေါ့နော်မေကွန်ထုတ်ဆရာတွေအများကြီးဖြစ်လာအောင်ဟုတ်ကဲ့ပါဆရာကြီးအဒီကောင်နေရဲ့ရုံမှောင်မှုပြောရင်တော့ကျွန်တော်ကုံနိုင်ဆရာမရှိဘူးပေါ့နော်ဒါကဘသူကြောင့်ဖြစ်တယ်ဆိုတာကိုအရင်စရင်ဟုတ်ပါကျွန်တော်သိနိုင်တယ်ပေါ့နော်ဟုတ်ကဲ့ပါဒါအခုပြောပြသွားဆိုရင်ကျွန်တော်ဒါအခုလက်တော်ဆိုရည်ကြီးရေရှမ်းမှုတွေပေါ့နော်ရည်ကြီးရေရှမ်းမှုတွေမဟုတ်ပေါ့မိုးများလို့ရှင်လက်ရှိဒါအာနာပိုင်ပေါ့နော်လက်ရှိနိုင်ငံတော်အာနာကိုယူထားတဲ့ဒါစစ်အုပ်စုတစ်ခုရဲ့စစ်အုပ်စုတစ်စုရဲ့သူတို့ရဲ့ကြိုတင်စီမံနိုင်စွမ်းကိုကျွန်တော်သိတာစီတယ်တခြားမကြည့်နဲ့ပေါ့နော်လက်ရှိစစ်ကောင်းတော်အရှိစိုက်တဲ့နေပြည်တော်လိုနေရာမျိုးတောင်မှရည်ကြီးရေရှမ်းနေပြီဆိုကြတဲ့ကဒါနိုင်ငံတော်အာဏာကိုအတင်းအဓမ္မယူထားရဲ့စစ်တပ်ရဲ့အရေးရှင်ကိုကျွန်တော်တို့သိနိုင်ပါတယ်နောက်တစ်ခုကကြတော့ပြည်သူပေါ်စေနာမရှိတဲ့အနေအထားကိုကျွန်တော်တို့သိနိုင်တယ်ပေါ့နော်အဲကြိုတင်ပြီးတော့သတင်းထုတ်ပြန်လို့ရတယ်ကြိုတင်ပြီးတော့ဒီလိုအခြေအနေမျိုးတွေဖြစ်လာနိုင်တယ်ဆိုတာကိုခံမှန်းပြီးတော့ဒါပြည်သူလူထုတင်ပြလို့ရတယ်ဒါပေမဲ့သတင်းဖုံးကွယ်ထားတဲ့နောက်ဆက်တွဲမှာပြည်သူတွေအခုလိုမျိုးဒုက္ခရောက်ကြရတယ်ဒါကတော့စစ်အာဏာရှင်အုပ်ချုပ်တဲ့ခေတ်ဆက်ဆက်တိုင်းမှာဒါပြည်သူတွေကြုံတွေ့ရတဲ့အခက်အခဲကိုဒါကျွန်တော်နဲ့ဆရာနေဝင်းအောင်ကဒါတင်ပြခြင်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျကဲနော်ဒါတော့ဘုလိုသားအခြေအနေတွေကိုစစ်ကောင်စီကဘယ်လိုမျိုးတရေထိန်ချန်ခဲ့လို့ဘာပြည်သူတွေဒုက္ခရောက်လဲဆိုတာကိုသုံးသပ်တင်ပြထားတဲ့ဗီဒီယိုပဲဖြစ်ပါတယ်နော်နောက်ထပ်လည်းကျွန်တော်တို့ထပ်ပြီးတော့နောက်ထပ်ကြည့်လိုက်အောင်နော်စေရီတွေကဒီဖောက်ချတဲ့အကြောင်းရင်းပေါ့နော်စေရီတွေဘာကြောင့်ဖောက်ချရလဲဆိုတဲ့အကြောင်းကိုပြပြထားတဲ့ဗီဒီယိုလေးပေါ့နော်တားမြို့နယ်ပန်းလောင်မြစ်ပေါ်မှာတိစောက်ထားတဲ့ကင်းသားဆယ်ကနေရေထုံးလွတ်လို့နှစ်ပေါင်း18နှစ်အကြာမှာဒုတိယအကြိမ်မြောက်မြစ်သားတစ်မြို့လုံးရေမြုပ်ခဲ့ရပါတယ်ဆိုးစုကဒေသခံတွေကိုကြိုတင်အသိမပေးဘဲစက်တင်ဘာ17ရက်ကရေထုတ်လွှတ်ခဲ့တာပါ။ K
ကင်းနာဆယ်ရဲ့ရေးပြမဲ့ရောက်ဖို့နှစ်ပေကအလိုမှာဒေသခံပြည်သူတွေကိုကြိုတင်အသည့်မပေးပဲဆယ်ရေလွဲပေါက်လေးခုစလုံးကနေရေထုတ်လုခဲ့တာကြောင့်မြို့နယ်တစ်ခုလုံးရေကြီးနှမြုပ်ခဲ့ရတာလို့ဒေသခံတွေကပြောပါတယ်။မြေသားတစ်မြို့နယ်လုံးရေနှမြုပ်ပြီးကဆယ်မရှိပဲရေပေးကြုံနေရတာလေးရဲ့နိဗာရှိပြီဖြစ်ပြီးဒီကနေ့ဒီကဆယ်ရေမရှိပဲအခက်ကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ ရေကြီးနှင်းမြုပ်မှုကြောင့်ဒေသခံပြည်သူတွေဟာနေအိမ်ခေါင်းမိုးတွေနဲ့တပင်အမြင့်တွေပေါ်မှာဘေးလွတ်ကင်းအောင်နေထိုင်ကြရတာပါ။2006ခုနှစ်ကတည်းကကင်းနာဆယ်ရေရှမ်းပြီးထိမနိုင်တော့ပဲရေလွတ်ခဲ့ချိန်မြစ်သားမြို့လေလမ်းမပေါ်ရေအမြင့်6ပေကျော်ထိရောက်ရှိခဲ့ပြီးတော့အခုတခါမှာတော့ရေအမြင့်ပေ7တပေခန့်ထိရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီနှစ်ကြိမ်စလုံးမှာဒေသခံတွေကိုကြိုးတင်အသိပေ
song ada di seri pukcara orang mana, lama pidur itu pidur memang sih, mana, elok pidur dia pergi masih lagi, mana, terus memang ada jangan le, tetapi semua sehingga terus memang ada apa pun, mana. Nampak le, mana, di jenaruh ia awal di bahmis kah, mana, konsol di itu tunggat hari, mana, terus dia cakap cici lah, mana. Jadi, ucapan ni dia kalau mana tu, kau duka kau bu lawan ni lo, mahu sudah cini. Dah tu nak kulong janji macam tu anak tim yai ni anak yai tu belum. Tapi kalau kau mula naik unsur dek message ku tu tu ya lah boleh, no? Ah, elok tu tu ya, elok biar ni elok di lagi dengan ku be pihak kita kan ada nengen ni cini usum macam tu, tapi nengen cini cara belum jom. Cenol ni elok biasa ni, no? Ku apa lalu esok, tapi nengen mana ya? Nengen di jai kah kan rajin tu dek. Tapi mungkin mah kerja ini lulus awal ni je ha, jangan kuat ni lah cina tu ya. Macam ni sebab, jika isah sabtu tak cima dia, tapi ya tawen taka, mana tawen taka ni biro, cie le, nampi biro kerja ini tadi, lah jeda pun ya sama, gua cie tu lu mungkin kerja ini lulus ni jala, cina tu ya. Gua soal, le taka solusian, tu lu lutu di masuk yang, mana tu lu di lain jizai pianlawi gua, laini, iya mah laini pianlawi, minu siapa punya, minu riu tiada macam thagai, minu riu betul mah macam thagai, ngaruh kongkuni mah siapa buat ni sura message ku beri, biro di ni ni jin ni ni ariu, kenal laini ni where, biar kerja laini lai de, nampu jei kapur laini. So tanya mah, ni semua. เอ็มยี่มาเนี่ยเซมยาเป็นมาพิจิตรเชนี่ดีป่ะโอเคหัวเป็นมาสูรุษีเชนไรนี่ได้เชนไรแค่หมดท้ายนี่ได้ป่ะหัวเป็นมาสูรุษีเอ็มยี่มาเนี่ยเป็นมาตัดชีเลยที่เป็นมาสูรุษีเมสัยนักคุณลุงยืนนิ่งนี่ได้เชนตูเร่ตูเร่ดาวมาเว่ที่เป็นมาเกษัยยี่อ่ะส่วนยี่มันไม่ใช่เชนิวตัวยาบีร์มันมาเป็นมาเกิดดูแม่นี่ได้เชนิวจนเราเมียร์ป่ะตัวเราดีเซมก็งงเนี่ยพิจิตรที่เป็นตักแค่มาสูรุษีแล้วเมสัยมีอยู่เนี่ยมียาวรี เมื่อสองมิวมาท้ายสุดก็เนเซ่ที่ตอนนี้มีการเช่ายี่จีเรนี่อะไรมาจีเจเกเซ่ยี่เราเดียร์ยี่เดียนจ้าแต่เช่นยี่เราเนี่ยมาเป็นมาก็คุ้มคุ้มท่าเว่ประตูมันลามกูนายเนี่ยเช่นนี้อยู่ฉะนั้นตัวยาร์วะเนาะแค่นั้นได้หรอที่ไทยนี่มีมาเยอะเราสองมือเลยคว้าจ้าเจ้าเนาะคุณอาพี่วันเห็นมาส่วนตะเกียบเนาะตะเกียบอาจารย์มีมาเนาะที่อารมณ์เลี้ยงยี่จีลานี่มีนุสัยอาเมงเงินเลยส่วนไทยสุดเตยอาพี่ดูอาพี่เรื่องสกัดตะเกียบเนาะ
ကယ်ပဲနော်အားလည်းအားကျဖို့ကောင်းပါလေဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ရခိုင်ဒီနေ့မှတက်လာတဲ့ရခိုင်သတင်းလေးတစ်ချက်တော့ကျွန်တော်တို့ပြန်မှကြည့်ကြည့်လိုက်အောင်နော်အရခတက်တော်အေးဟာတိုက်ပွဲတွေကာလအတွင်းကတင်စီရမိခဲ့တဲ့ပြည်သူစီစဉ်ဥစ္စာရှင်ငွေလက်ဝဲယတနာနဲ့လူသုံးဆောင်ပစ္စည်းတွေကိုပိုင်ရှင်တွေထံပြန်လည်ပေးအပ်နေတယ်လို့မနေ့ကသတင်းထုတ်ပြန်ပါတယ်နော်စစ်ကောင်စီကခိုးတယ်တစ်ခါတစ်ဖက်မှာလည်းသက်ဆိုင်ရာတာဝန်ရှိသူတွေစီကိုမအံ့နံပဲအလွေသုံးစားလှုပ်ထားကြတဲ့အရခတက်တော်ရဲ့တပ်ဖွဲ့ဝင်တွေကိုလည်းအပြစ်ပေးအရေးယူနေတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ဒေသခံပြည်သူတချို့ရဲ့ရွှေငွေလက်ဝဲယတနာတွေဟာတိုက်ပွဲတွေအတွင်းနဲ့တိုက်ပွဲတွေပြီးဆုံးတဲ့အချိန်မှာပျောက်ဆုံးမှုတွေရှိခဲ့တယ်လို့ကိုင်ကန်ရှင်တွေရဲ့တိုင်တဲ့ချက်နဲ့မိမိတို့ထောက်လင်းရဲ့အဖွဲ့တွေရဲ့စုံစမ်းစစ်ဆေးချက်တွေအရာသိရှိလာရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အရခပြည်သူတော်လင်းရဲ့အဆိုရအနေနဲ့ခုံးမှုတွေကိုကျူးလွန်ခဲ့တဲ့သူတွေကိုစုံစမ်းစစ်ဆေးပြီးအရေးယူခဲ့တယ်လို့ဆိုပါတယ်။ပြစ်မှုထင်ရှားတဲ့သူတွေကိုထိုက်တန်တဲ့အပြစ်တွေပေးပြီးအရေးယူထားပြီးဖြစ်တယ်လို့ခိုးယူထားတဲ့ပစ္စည်းတွေကိုပြန်လည်သိမ်းဆည်းရမယ့်ရင်လေပိုင်ရှင်အစ်စ်အမန်တွေလက်ထေကိုပေးအပ်ထားခဲ့ပြီဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။မပြည့်ပြည့်သေးတဲ့ပျောက်ဆုံးမှုတွေကိုလည်းဆက်လက်စစ်ဆေးနေစေဖြစ်တယ်လို့ဆိုပါတယ်။
ဒါအပြင်တချို့သောနေရာတွေမှာပိုင်ရှင်တွေဖွက်ထားခဲ့တဲ့ချွေငွေအစားရှိတဲ့အဖို့ရန်ပစ္စည်းတွေကိုမိမိတို့တပ်ဖွဲ့ဝင်တွေကသွားရောက်ရှာဖွေပြီးတွေ့ရှိပါကပိုင်ရှင်အစ်စ်အမန်တွေရဲ့လက်ထက်ကိုကောင်းမွန်စွာပြန်လည်အနံပေးခဲ့ပြီးဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ချင်းပြည်နယ်ပလောဝါနဲ့ရခိုင်ပြည်မြို့တော်စစ်တွေအထိမျက်စစ်မီပေးနိုင်ဖို့အိန္ဒိယအနေနဲ့ဆန္ဒရှိနေတယ်လို့မီဇိုရန်အခြေဆိုင်ခွန်နှုံးတုံသတင်းဌာနကဖော်ပြပါတယ်။မီဇိုရန်အစိုးရအဖွဲ့သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ချက်ကိုကိုးကားပြီးသတင်းဖော်ပြရမှာအိန္ဒိယနိုင်ငံခြားရေးဝန်ကြီးဌာနတွဲဖက်အတွင်းရင်မူဒီရှောင်းဟာမီဇိုရန်ပြည်နယ်ကိုအလေရောက်ရှိနေစဉ်တင်မလာ၁၂ရက်နေ့ကအခုလိုပြောကြားခဲ့တယ်လို့ဆိုပါတယ်။အိန္ဒိယနိုင်ငံခြားရေးဝန်ကြီးဌာနတွဲဖက်အတွင်းရင်မူကမီဇိုရန်ပြည်နယ်အစိုးရလျှက်စစ်ဝန်ကြီးကိုသူ့ရဲ့ရုံးခန်းမှာတွားရောက်တွေ့ဆုံစေမှာပလဝကနေတဆင်ရခိုင်ပြည်မြို့တော်စစ်တွေအထိရက်စစ်မီပေးဖို့ဆန္ဒရှိပြီးပူးပေါင်းဆောင်ရွက်ပေးဖို့ကိုမီဇိုရန်ပြည်နယ်အစိုးရကိုပြောကြားခဲ့တာဖြစ်ပါတယ်။အိန္ဒိယနိုင်ငံခြားရေးဝန်ကြီးဌာနတွဲဖက်အတွင်းရင်မူနဲ့မီဇိုရန်အစိုးရလျှက်စစ်ဝန်ကြီးတို့ဟာမြန်မာ၊ဘင်္ဂလားဒေ့ရှ်နိုင်ငံတို့နဲ့ကုန်သွယ်ရေးစနစ်တကျဆောင်ရွက်နိုင်ရေးတို့ကိုလည်းဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။အခုလက်ရှိပေါ်ဆောင်နေတဲ့ကလဒန်ဘတ်ဆောင်တည်ယူပို့ဆောင်ရေးစီမံကိန်းအခြေအနေနဲ့အခက်အခဲစဉ်ခေါ်မှုတွေကိုရှင်းရှင်းနိုင်ရင်နီလန်တွေကိုလေးဆွေးနွေးခဲ့တယ်လို့သိရပါတယ်။ကဲသတင်းကောင်းလေးပါပဲเนาะ။အဲ့တော့ဒီမြေပုံကြည့်မယ်ဆိုရင်တော့ဗောနော်ဒီမှာဒီအိန္ဒိယရခိုင်ကသူ့ရဲ့တိုက်ဒီပြည်နယ်တစ်ခုလုံးသိမ်းပိုက်နိုင်နေတယ်ဆိုရင်ဒီအိန္ဒိယဘက်ကလည်းဗောနော်သူ offer တွေဗောနော်အခွင့်အရေးတွေပေးလာတဲ့အချိန်ဒီမှာရှိပါရဲ့เนาะ။အခုဆိုရင်ဒီရခိုင်ပြည်နယ်နဲ့ဒီပလောဝဘက်ကိုပလောဝမြို့တွေအထိဗောနော်မီးပြို့အစီအစဉ်တော့သူတို့စပြီးဆွေးနွေးပြီဆိုတော့ရခိုင်ပြည်နယ်လွတ်မြောက်သွားပြီဆိုရင်တော့မီးလက်စစ်မီးတို့ဘာလို့အားလုံးပတ်သက်တဲ့ဟာတွေဗောနော်စီးပွားရေးနဲ့ပတ်သက်တဲ့အားလုံးဟာအဲ့ဒီမှာအစင်းသိရှိနေတော့တွေ့ရတယ်ပေါ့နော်တကယ်ပဲဝမ်းသာစရာကောင်းပါတယ်အခုလိုမျိုးညံမျိုးမျိုးကြီးမားတဲ့ခေါင်းဆောင်ရထားတဲ့ရခိုင်တွေအတွက်လည်းပေါ့နော်တကယ်ပဲကုန်ယူပါရနော်ဒီဘက်မှာရှိတဲ့လောက်သမားတွေရေလောက်ခလာစားတွေကနေ25ရာခိုင်လုံးဖြတ်ဖို့ကိစ္စကိုဒီပေါ့နော်ဒီလောက်သမားကြီးကဒီပွဲစားတွေခေါ်မလားသူတို့တွေကဘယ်လိုမျိုးတိုက်တွန်းနေလဲဆိုတာကိုရိုက်ပြထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်ကြအောင်နော်ဒီမနေ့ကတခါလေးပြောလို့ရတယ်ခုပြောလိုက်တဲ့ချက်ချင်းပြောလိုက်တာပေါ့ဒါမှဈာန်ကောင်းမှုတွေပါလေဟုတ်လားအဲ့မှာဒါရှစ်ကောင်စီနဲ့ပေါင်းစားနေတယ်ဟုတ်တယ်ပုံမှန်ကတော့တနာကိုပုံမှန်တွေ့ရတယ်ဘာလို့ပေါင်းစားနေလဲဒီစားလို့ပါလို့ကိုခမ်းပါပေါ်တယ်ဘာလို့ကဘာလို့ကောင်းနေလဲဘုကဟိုတွေကဘာလို့ကောင်းနေလဲဒီမဲ့စီရဲ့နာမည်ဖတ်ဖို့နံပါတ်ဖုန်းနံပါတ်ပြုတ်နေတယ်ဒါဆိုဘာလို့ကောင်းတယ်ကျောင်းကျွန်တော်ဒရိုင်ဗင်းစာနဲ့ကိုကအမေဒီမဲ့မှာလားအမေဒီမဲ့မှာလားဒီပုံမှန်ကဒီမဲ့မှာလားဒီဒရိုင်ဗင်းစာစနစ်လေးကိုဒီမှာမျိုးပြုတ်လိုက်တာနဲ့စနစ်လေးကိုင်ဖို့နေတယ်ဒီစာမနီးတဲ့တဲ့ရှိတယ်တော့ပြောရအောင်နော်ဟုတ်လားတော့ဒီလိုညီမတို့ဒီမှာတဲ့ပတ်သက်တဲ့စော်ဝဲလေးတွေဖတ်နေတယ်နော်ဒီကူပွဲတယ်လေကျွန်တော်စမ်းလို့တယ်လို့ပြောရတယ်ဘာသာတော့မှာပဲကဲငွေလွှဲဖို့ပြောရအောင်ဒီကပြေးလို့တော့ဆိုရင်စမတ်ကြရကဲဒါတော့နော်စစ်ကောင်စီကတော့အခုသူစုမှာဝင်ဝင်မရှိတဲ့ခါကျတော့အာပြည်ပမှာရှိတဲ့လောက်သမားတွေရဲ့လောက်ခလာဆယ်တဲ့နေပေါ့နော်ဒီဖြတ်စားမဲ့ဟာပေါ့နော်သူတို့တော်တော်လေးကိုအစီအစဉ်ဆဆွဲနေဖြစ်ပါတယ်နော်အဲ့တော့ဒီစစ်ကောင်စီနဲ့ဒီအေဂျင်စီတွေကပေါ့နော်ပေါင်းစားတဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့နော်ဒီနေ့တရုတ်တိုင်ယုံကနေထုတ်တဲ့စာနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဒီကိုသိမ့်မြတ် TM Media ပေါ့နော်ဗီဒီယိုလေးဖြစ်ပါတယ်နော်အဲ့တော့သူ့ဗီဒီယိုကဒီမှာကျွန်တော်တော့လိုအပ်တဲ့ပိုင်းလေးပဲပြပြမှာဖြစ်ပါတယ်ဒီလိုအရှိကြည့်ရှင်နေဆိုရင်တော့သူ့ရဲ့ channel မှာသွားပြီးမှကြည့်လို့ရပါတယ်နော်ချုပ်နဲ့လူပုဂ္ဂိုလ်တချို့ကအကြောင်းမဲ့အပြစ်တင်နေတယ်လို့မြို့နိုင်ငံဟာမြန်မာပြည်တွင်းရေးကိုဆက်ဖက်နေတယ်ဆိုပြီးတော့မီဒီယာတချို့နဲ့လူပုဂ္ဂိုလ်တချို့ကအကြောင်းမဲ့အပြစ်တင်နေတယ်လို့တရုတ်တိုင်ယုံကဒီနေ့စက်တင်ဘာလ14ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်သူတို့ရဲ့ကြေညာချက်ဟာမကြာခင်တော့က TNLA ကိုစစ်တိုက်တာရပ်ဖို့တရုတ်ကပြောတယ်ဆိုရဲအချက်နဲ့ပတ်သက်ပြီးတော့မြန်မာပြည်သူလူထုကမကြေနပ်ကြတဲ့ပြောဆိုစံအပေါ်မှာတုံ့ပြန်ချက်ဆိုတာသိကြပါတယ်ဒီတုံ့ပြန်ချက်ဟာမြမအရေးအတွက်အရေးပါတဲ့အချက်တစ်ချက်ဖြစ်တဲ့အတွက်တန်ရုပ်ထုတ်ပြန်ချက်အပြည့်စုံကိုဖော်ပြချင်ပါတယ်မြမနိုင်ငံဆိုင်ရာတရုတ်တန်ရုံပြောခွင့်ရပုဂ္ဂိုလ်ဤသဘောထားထုတ်ပြန်ကဲဒီမှာတော့ကျွန်တော်သူဖတ်ပြတာပဲပြတော့ဘောနော်အဲ့တော့ကြည့်ရှင်နေဆိုတော့ဒီမှာ Chinese Embassy in Myanmar ဆိုပြီးတော့ Facebook မှာရှာရမှာတော့ကြည့်လိုက်ရင်တွေ့ရမှာနော်မသူရဲ့ထုတ်ပြန်ချက်တစ်ချက်ရှိပါတယ်အဲ့ထုတ်ပြန်ချက်ကတော်တော်လေးကိုအချင်းကြီးစိုးစိုးပေါ့နော်မြန်မာပြည်သူတွေကိုတော်တော်လေးနှိမ်ပြီးတော့ပြောထားလေရှိတယ်ပေါ့နော်အဲ့ဒီအကြောင်းကိုဒီကိုသိမ်းမြက်ကပြန်ပြီးတော့ရှင်းပြထားဖြစ်ပါတယ်အဲ့ဒီအချက်မှာသူအချက်3-5ချက်နေပေါ့နော်သူရှင်းပြထားလေကျွန်တော်နားထောင်ကြည့်အောင်နော်ပြေမပေးပါဘူးဟုတ်ပါတယ်လို့လည်းမပြောသလိုမဟုတ်ပါဘူးလို့လည်းမမြင်ပါဘူး
ဝိလဲကြောင့်ပဲလုပ်နေပါတယ်အဲ့ဒီကိစ္စကိုအခုထိသူတို့ရေငုံနှုတ်ပိတ်နေပါတယ်ပြည်သူတို့အများကရှင်းရှင်းလင်းလင်းသိချင်ကြောင်းကြက်ကြက်လောင်လောင်ပြောဆိုနေတာကိုတိပါရက်နဲ့အဟုတ်မဟုတ်မပြောဘဲနဲ့မတိကြိုးကြွပြုတ်နေပါတယ်ကဲစာထုတ်တာတော့မှသူကကြက်ကြက်လောင်လောင်စာထုတ်တာတော့မှသူကဝေမခံရတဲ့အချိန်နေနော်ပြောဆိုနေတာကိုသူတို့တိကြောင်းအထောက်ထားတက်တွေကတော့အခုကြီးညာချက်ပါပဲဒုတိယအချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ပြည်ပအင်အားစုတွေရဲ့ဆွတ်ဖက်မှုကိုဆန့်ကျင်တယ်လို့သူတို့အကြီးညာချက်ထဲမှာရေးသားထားပါတယ်အဲ့ဒါဟာသူတို့အတိတ်ကစိုးရိမ်တဲ့အချက်ဆိုတာကတော့အထင်ရှားပါပဲဒါပေမဲ့တခြားနိုင်ငံတွေရဲ့ဆွတ်ဖက်မှုတွေလည်းရှိတင်တဲ့လောက်ရှိနေသလိုတရုတ်ကိုယ်တိုင်လည်းအဲ့ဒါအတိတ်ကဆွတ်ဖက်မှုရှိနေတယ်ဆိုတာတိကျတော့ရင်းမရပါဘူးဘယ်နိုင်ငံရဲ့ဝင်ရောက်ဆွတ်ဖက်မှုပဲဖြစ်ဖြစ်မြန်မာပြည်သူတွေအတွက်တော့ကောင်းဖို့တိတ်မရှိပါဘူးတော်လည်းဟိုထောက်ခံတဲ့ပါဝင်ဆွတ်ဖက်မှုမျိုးဆိုလို့ရှိရင်တောင်မှတိတ်ကောင်းချင်မှကောင်းပါမယ်။ဘာကြောင့်လဲဆိုတော့အနောက်နိုင်ငံတွေရဲ့ဆွတ်ဖက်မှုဆိုရင်တရုတ်ကမလိုလားဘူး။တရုတ်ရဲ့ဆွတ်ဖက်မှုဆိုရင်လည်းအနောက်နိုင်ငံတွေကမလိုလားဘူး။အဲ့ဒါလို့ပြင်ပအင်အားကြီးတွေကမြမအရေးနဲ့ပတ်သက်ပြီးတော့အပြိုင်ဆိုင်လှုပ်လာလို့ရှိရင်မြမပြည်သူတွေအတွက်ဘယ်ဆွတ်ဖက်မှုကမှကောင်းနိုင်တော့မှာမဟုတ်ပါဘူး။ဒီစားပြင်ဖြစ်မှာပေါ့နော်။တတိယအချက်အနေနဲ့ပြောရလို့ရှိရင်solian ဆိုတာအပြစ်ခတ်ရက်စဲရေးအဲ့လိုမျိုးသူတို့ကဆွတ်ထားပါတယ်အဲ့ဒီ solian ဆိုတာအပြစ်ခတ်ရက်စဲရေးဆိုတာကိုချင်းစီချင်းတဲ့သဘောနဲ့ပဲဖြစ်ဖြစ်တခြားရည်ရွယ်ချက်တခြားသဘောတစ်ခုနဲ့ပဲဖြစ်ဖြစ်ဘာရည်ရွယ်ချက်နဲ့ပဲဖြစ်ဖြစ်မြန်မာပြည်သူလူထုရဲ့စန္ဒသဘောထားကိုမလေ့လာဘဲနဲ့ဇွတ်အကောင့်ထဲပေါ်ဖို့ကြိုးစားမယ်ဆိုရင်တော့အဲ့ဒါဟာလဲဝင်ရောက်ဆက်ဖက်မှုပဲဖြစ်ပါလိမ့်မယ်တရုတ်နိုင်ငံအနေနဲ့သူတစ်ပါးပြည်တွင်းရေးကိုမဆွတ်ဖက်ပါဘူးလို့အကျဉ်းချင်းပြောဆိုနေပါတယ်ဒါပေမဲ့အပြောနဲ့တည်းမလုံလောက်ပါဘူးလောက်ရက်ကလည်းအပြောနဲ့ညီဖို့လိုပါလိမ့်မယ်စတုထအချက်အနေနဲ့ပြောရလို့ရှိရင်တော့စစ်ကောင်စီကမီးရှို့နေတာတွေလေရင်နဲ့ဘုံကျဲနေတာတွေကိုထုတ်ဖို့အပြစ်ပြောတာရက်တက်ဖို့တရားဝင်ပြောဆိုတာမျိုးမရှိဘဲနဲ့တော်လှန်ရေးအဖွဲ့တွေကိုအပြစ်ရက်ဖို့ဖိအားပေးတာဟာမမျှတာတဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်ကြောက်တစ်ဖက်သက်ကြီးဖြစ်နေတာပေါ့နော်အစုလိုက်ပြုံလိုက်တက်ဖြတ်တာတွေကလေးတငယ်တွေကိုတက်ဖြတ်တာတွေကိုတရုတ်နိုင်ငံအနေနဲ့မသိစရာမရှိပါဘူးအဲ့ဒါကိုတော့အစိုးရချင်းမလို့မပြောဘူးတော်လန်ရေးအဖွဲ့တွေကိုတော့စစ်တိုက်တာကိုတားမြစ်မယ်ဆိုရင်အဲ့ဒါဟာမမျှတာပါဘူးမမျှတာတဲ့လှုပ်ဆောင်ချက်ကိုပြည်သူလူထုကလက်မခံတာဟာသဘာဝကျပါတယ်ပစ္စမအချက်နံပါတ်5အချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်အခုကြီးညာချက်မှာမြမပြည်သူအားလုံးကိုမျက်နှာမူတယ်လို့ကြီးညာချက်ကဆိုထားပါတယ်မြမပြည်သူအားလုံးကိုမျက်နှာမူတာအမှန်ပဲဆိုရင်ပြည်သူတွေသိချင်နေတဲ့တော်လှန်ရေးအဖွဲ့တွေကိုအပြစ်ရခိုင်းတယ်ဆိုတဲ့စကားမှန်မှန်မှန်ပုံမှန်လေးလေးထုတ်ဖော်ပြောဆိုဖို့ဟုတ်တယ်လိုအပ်ပါတယ်တစ်ဖက်သက်ဖိအားပေးတာမျိုးဆက်ပြီးတော့မလုပ်ဖို့လည်းလိုအပ်ပါတယ်ဒါအပြင်မှာပြည်ညာချက်တက်မှာမီဒီယာတွေကိုတရုတ်တန်ရုံကလက်ညှိုးထိုးအပြစ်တင်ထားတာကိုတွေ့ရပါတယ်တကယ်တော့ပြည်သူလူထုအများကဆန့်ကျင်တာကိုသူတို့ကြားသိထားပြီးသားဖြစ်မှာပါအဲ့ဒါလို့ကြားသိလို့လည်းအခုလို့တုံ့ပြန်တာဖြစ်ပါမယ်မီဒီယာလောက်ကတော့တေယုတ်အစိုးရကိုစားပြုတန်ယုံရဲ့ပြောခွင့်ရပုံကိုတယောက်ကနေပြီးတော့တုံ့ပြန်လိုက်မယ်လို့မထင်ပါဘူးဒါပေမဲ့ပြည်သူလူထုကိုလက်ညှိုးထိုးအပြစ်တင်ရမှာခက်တဲ့အတွက်ကြောင့်အဲ့ဒီလောက်ရဟာပြည်သူတွေရဲ့လောက်ရပြည်သူတွေရဲ့သဘောထားမဟုတ်ဘဲနဲ့မီဒီယာရဲ့လောက်ရလို့လက်ညှိုးထိုးအပြစ်တင်တာမျိုးဖြစ်ပါလိမ့်မယ်မြန်မာနိုင်ငံမှာစစ်ဖြစ်ခြင်းမဖြစ်ခြင်းဒါမှမဟုတ်တော်လန်စစ်ဆင်နွှဲခြင်းမဆင်နွှဲခြင်းဆိုတာဟာမြမပြည်သူတွေဆုံးဖြတ်ရမယ့်အရာသာဖြစ်တဲ့အတွက်မြမပြည်မှာစစ်ရက်ဖို့မရက်ဖို့တနည်းအားဖြင့်ပြောရရင်တော်လန်ရေးရက်ဖို့မရက်ဖို့ဆိုတာကိုဘယ်တိုင်းပြည်သားမှဝင်ရောက်ပြောဆိုခွင့်မရှိပါဘူးအဲ့ဒါလို့ပြောရဲဆိုလို့ရှိရင်အဲ့ဒါလို့ပြောတာကဝင်ရောက်ဆက်ဖက်မှုဟုတ်တယ်သတ်မှတ်ရပါလိမ့်မယ်တရုတ်နိုင်ငံဟာသူတို့ကိုယ်တိုင်တော်လန်ရေးလုပ်ပြီးတော့အစိုးရဖြစ်လာပေမဲ့တခြားနိုင်ငံတခြားပြည်သူတွေကိုတော်လှန်ရေးမလုပ်ဖို့စစ်ရက်ဖို့ပြောဆိုနေတာကိုနိုင်ကပဲဝင်ရောက်ဆက်ဖက်ခြင်းမျိုးလို့ဆိုရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဆုံးနေတယ်ဗောနော်ဒီကိုစီပြောထားတဲ့သတင်းတွေချက်လောက်ကြည့်ကြည့်အောင်နော်ရေကြီးရေရှမ်းနေတဲ့အချိန်မှာကျွန်တော်ဒီတချို့မြန်မာနိုင်ငံသားတွေကဒီပျက်စီးတော့ခိုးတဲ့ဟာလေးဗောနော်အဲ့ဒါလေးကိုဒီတုံးသက်ထားတဲ့ဟာလေးတချက်လောက်နောက်ထောင်ကြည့်လာနော်မြန်မာပြည်သားပဲပြောတာနော်အခုသူများနိုင်ငံမှာရေကြီးလို့သူတို့နိုင်ငံကကယ်ဆယ်ရေးတွေအလူရဲ့လုံနေကြတယ်လုံတဲ့လူတွေကအကောင်သက်သွန်ဆန်ပြန်လုံနေတယ်နောက်ဆုံးကိုယ်နိုင်ငံတော်မှလည်းနေဆက်မှာတွားပြီးတော့
เนาะเป่งมีนี่ได้ดูดิยกขาดิตั้วฉะไปได้ทีตรุก็กุญญีนี่จ้ะไอ้นี่เฉยมาไม่กุญญีนายเนี่ยเน้นนี่ดิดีกะโอตะโนว่าตันโบอ่ะบลาตันโบอ่ะไม่รู้เลยรู้ซินซ่าลงไม่เอาเนาะอะแล้วยุ่งเนี่ยออกตั้งจ่าจริงๆเจ้าของနိုင်ငံသားดิไอ้หล่อမျိုးตุ้ยโลษิไม่ติดเนบาเนี่ยสอดทบไปအကောင်တော့ကျွန်တော်အရှိမလေးကျွန်တော်ဒီထိုင်းကိုစားရောက်သေးကထိုင်းစကားကျွန်တော်မတတ်သေးဘူးနော်အဲ့ဒီအချိန်သေးကကျွန်တော်အရှိမကွန်ဆရင်းပေါက်ပန်းလေးဆိုရင်ကျွန်တော်ပြောတယ်ကျွန်တော်လည်းတိတိမတိတိကျွန်တော်ပြောတယ်ကောင်းကောင်းမွန်မွန်ပြောတာပေါ့အရှင်ကတော့ဟဲ့မလုပ်နဲ့လေဟဲ့အဲ့တော့မလုပ်နဲ့လေကွန်ဆရင်းဆိုပြန်ပြောရအောင်ဘာမင်းတို့ကသွေးကြီးဟုတ်ပဲသွားထွေးလေဒါလိုမျိုးကျွန်တော်ပြောတယ်ဟိုကောင်းကောင်းပြောလို့ကကြီးကချောင်လှုပ်နေတဲ့ကျွန်တော်ထိုးပြီးမှာဒါကျွန်တော်ကိုယ်ရင်းလေးပြောတာဘာဖြစ်လို့လဲတီပမှနေတယ်ဆိုတာကဒီပါရောက်နေတဲ့လူတယောက်ကအပြုတ်အမူတွေကတနိုင်ခံလုံးဝဟုတ်တယ်ကိုယ်စိတ်ခံနဲ့သက်ဆိုင်ဟုတ်တယ်ကျွန်တော်တို့နိုင်ငံအချင်းချင်းမာတာဟာမင်းကဘာလူမျိုးမင်းကဘာလူမျိုးမင်းကရခိုင်မင်းကမွန်မင်းကဗမာဟုတ်တယ်မလားမင်းကပေါ့မင်းကရှမ်းကရင်အားတယောက်တယောက်ခွဲနေကြတာဒါပေမဲ့ဒီပါတွေကအလုံးဟာမတည်ဘူးနော်ဗမာတယောက်လောက်ဝါလို့ဗမာတွေတိတ်ခါကြမှာမဟုတ်ဘူးရခိုင်တိတ်ခါကြမှာမွန်တိတ်ခါကြမှာကရင်တိတ်ခါကြမှာပို့တိတ်ခါကြမှာထို့နည်းသူပဲဘယ်လူမျိုးပဲလုံးလုံးအဲ့ဒီလူမျိုးတွေတိတ်ခါကြတာမဟုတ်ဘူးတနိုင်ကံလုံးတိတ်ခါကြဒါကြောင့်မလို့အလုံးနဲ့ပတ်သက်လို့ကျွန်တော်ထိုင်းကိုစားရောက်လာတဲ့ကဒီနေ့အချိန်ထိကျွန်တော်လှုပ်ခဲ့တဲ့လှုပ်ကြီးအချိန်မျိုးကျွန်တော်ပြန်သွားလို့ရတယ်။ဘာဖြစ်လို့လဲကျွန်တော်ဖင်ကောင်းကျယ်ပြောတာမဟုတ်ဘူးအလုံးနဲ့ပတ်သက်လို့တောင်းဝင်ကြေပွန်အောင်လုပ်တယ်နေတာထိုင်းတာနော်တက်တက်ပြက်ပြက်ကျွန်တော်နေတယ်အခုကျွန်တော်လှုပ်တဲ့နေရမြန်မာပြည်သားဖြစ်ကျွန်တော်ခေါင်းခံပြီးရှေ့ဆုံးဆိုတယ်နော်မဟုတ်တာလူဘာဝမခံဘူးစားတော့ဆိုင်မှာတက်ခါမမလေးကိုကမ္ဘူးချာကောင်လာဆဲသွားတယ်ကျွန်တော်ချက်ချင်းသွားအနောက်လိုက်သွားတယ်အဲ့ကမ္ဘူးချာလူမိုက်ချက်ချင်းကျွန်တော်နောက်လိုက်သွားတယ်ပိုချက်ကံကိုကျွန်တော်မေးတယ်မန်နေဂျာပေါ့မိတီကိစ္စတို့တို့လာဆဲသွားတယ်ဒီကောင်မင်းခေါ်ရှင်းပေးမလားငါတို့ရှင်းရမှာရှင်းရှင်းလေးပဲမဟုတ်တာကိုကျွန်တော်ခံဖို့ပြောတာမဟုတ်ဘူးလူများလူဘာဝတာကိုမခံဘူးဘမ်းမရိုက်ခင်မှာအမျက်စီမံချက်တဲ့ဖမ်းပါဘမ်းရိုက်နေတဲ့ကာလခဏဖြေချော့ပေးပါတယ်ဘက်ရိုက်ပြီးတတော့ပြန်ဖမ်းပါအခုဘက်မရိုက်ခင်စီမံချက်တဲ့ဖမ်းမဲ့ကာလဒါပေမဲ့လွတ်တော်ထဲမှာအကျိတ်နဲ့သူတို့ဖြစ်နေတဲ့အတွက်သူတို့နိုင်ငံရေးကြားတဲ့ကိုကိုယ်ဒီမညှက်ဝါမလို့တယ်နောက်တစ်ခုကတစ်ဖက်စစ်ကောင်စီလက်ပါစိတ်စစ်ကောင်စီအကျိတ်အောက်တန်းစားတွေကထိုင်းမှာရှိတဲ့ပြည်သူအထူးသဖြင့်နိုင်ငံရေးလုပ်နေတယ်ဒါပေမဲ့နိုင်ငံရေးလုပ်တဲ့ဆိုတော့ထိုင်းမှာရှိတဲ့ပြည်သူအားလုံးလိုနိုင်ငံရေးလုပ်နေကြတာလေဟိုထောက်ပို့ထွက်လုပ်မှမဟုတ်တဲ့ဟာကြီးကိုရိတ်ခါတွေစုတယ်လှူကြတယ်တော်လှန်ရေးရပုံတွေကောက်ပြီးထဲကြတယ်သူတို့ဆိုတော့အဲ့ဒီလုပ်နေတဲ့လူတွေနဲ့ထိုင်းအစိုးရနဲ့ညှိအောင်လို့ညီမျိုးစုံနဲ့တိုက်တယ်။ဒီအချိန်မှာကျွန်တော်တို့ကနေတာထိုင်းတာသွားတာလာလိုက်အထူးကိစ္စိုက်ကမယ်။ကိုယ့်အချင်းချင်းကိုထိမ့်မှရမယ်အချိန်။နော်ဒါကြောင့်မလို့ဒီလိုမျိုးလှုပ်တဲ့ကိုင်းတယ်တွေ့လို့ရှိရင်အချိန်မီကိုယ့်လူအသားမှာချက်ချင်းနော်တို့ထိုင်းနေမပြောခင်ကိုယ့်လူအချင်းချင်းချက်ချင်းသားမှာကိုကိုယ်တိုင်ဖမ်းပြီးတော့ရစကန်အပ်ပါ။နော်ဒါတာပို့ရင်လေကျွန်တော်တို့လေဒီလိုလှုပ်တဲ့ဟာမျိုးကိုကိုယ်နဲ့မဆိုင်သလိုနေမယ်ငါအမုန်းခံပြီးနေလို့ရှိရင်ပို့ပြောကန်ထိလိုက်မယ်။အခုပြောကန်ထိညမာပြည်သားတခိုးဆိုတာလူတိုင်းရောက်ထိတယ်။တော့ဘလောက်နာဟုတ်ကောင်းလားစဉ်းစားကြည့်။တော့ကျွန်တော်တော့အဲ့လိုဟာမျိုးတွေတွေ့လို့ရှိရင်ဘယ်တော့မှအပြစ်မှကျွန်တော်လက်မနေဘူးစိတ်ချပါ။တော့ဒါကြောင့်မလို့ဒီဗီဒီယိုဖိုင်တွေ့တာကျွန်တော်တွေ့ပြီးသားလူတွေတွေတွေ့ပြီးဖြစ်လိုက်မယ်။ဒါပေမဲ့လို့ကိုနဲ့အမှုမဲ့အမှတ်မဲ့မနေကြအောင်ကျွန်တော်ရီရှင်းလုပ်ပြီးတင်ပေးတာဖြစ်ပါတယ်။ထိုင်းရောက်နေတဲ့မြန်မာပြည်သားတွေအားလုံးဒီကာလမှာကျွန်တော်တို့နိုင်ငံဓာတ်တွေဘလောက်စည်းလုံးနဲ့ဘလောက်ညီညာတဲ့ဘလောက်စည်းကမ်းရှိတယ်နော်ဆိုတဲ့အရာတွေကိုအားလုံးပြဖို့အတွက်ညီညာညာစည်းလုံးလုံးနေနိုင်အောင်ကျွန်တော်ဒီဗီဒီယိုလိုက်ဗီဒီယိုဖိုင်လေးကိုတင်ပြရခြင်းဖြစ်ပါတယ်အားလုံးနားလည်သဘောပေါက်ကြလို့ယုံကြည်ပါတယ်ခင်ဗျာကျေးဇူးတင်ပါကဲဒါကတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါရင်เนาะအဲ့တော့ရည်ကြီးနေတဲ့အချိန်မှာထိုင်းနိုင်ငံဘက်ကရှိတဲ့ဒီ gas oil တွေကိုပေါ့နော်မြန်မာတွေကသွားပြီးမှခိုးယူတဲ့အချိန်လေးလေးပေါ့နော်လုံးသက်ပြီးမှပြောထားတဲ့သတင်းလေးပဲဖြစ်ပါရင်เนาะအဲ့တော့ဒီအချိန်မှာတော့ဘာပြောရအောင်เนาะဒီထိုင်းနိုင်ငံမှာရှိတဲ့လူတွေကလည်းတခြားနိုင်ငံကိုတိုင်းမဟုတ်ပါတော့သူများတိုင်းမှာနေရတဲ့အတွက်ပေါ့နော်နေထိုင်လေးတွေစင်ကြင်ဖို့လိုပါတယ်နော်အဲ့တော့ငခုံးမတကောင်ချောင်းတလေလုံးပုတ်ဆိုလို့တယောက်အဖြစ်ပေါ့နော်မြန်မာပြည်သားအားလုံးပေါ့နိုင်ငံပြတ်မဲ့အဖြစ်မျိုးတွေရှောင်ရှားဖို့လိုပါတယ်ဆိုတဲ့အကြောင်းပြောရင်းတယ်ဗီဒီယိုလေးကဒီတော့ပါပဲနော်โอเคအစားဆုံးကြည့်ပေးသူ Just Time 2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ main online မိစ္ဆာစစ်ကပ်ဘေးကနေကင်းလို့ကြပါစေရေဘေးကနေကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ